လေနုံလိုက်တီနုံစမိုင်းတိုကြိတ်အမ်ရှိပနေမို့လီစေနုကကောကဲ့ကြီးနုံမိုင်းနီတို့တူတူချက်ပဒတိကဲမ်တောက်တယ်လားလာလာတူချက်ပဒတိကဲမ်တောက်ပြီးတဲ့